ကျမတို့ဒေါက်တင်မာကြီးပါပသိမ်မာနေပါတယ်ကျမတို့ချွတ်ချွတ်ခိုင်ပါပသိမ်မာပဲညီမတွေပါတမီလားဆိုလေကျမတို့ဒေါ်အေးမှုမှာပြီးမှုမှာနေပါတယ်ဆိုင်လွတ်တယ်ဆိုတာဒီလိုကျမတို့ရှယ်ယာစဝင်တာကနော်ရှယ်ယာစခေါ်တာက2021ခုနှစ်ဆယ်လာပိုင်းလာလေလာမှာသူစခေါ်တာရှယ်ယာစခေါ်တဲ့အချိန်မှာပေါ့တိုင်းပေါ်မှာသူတင်နေပြီတောက်လျှောက်တင်နေပြီတောက်လျှောက်တင်နေပြီဗီဒီယိုပေါ့နော် live လွှင့်ပြီးတော့လည်းတင်နေစာရင်းနဲ့လည်းတင်နေအဲ့ဒီအချိန်မှာအဲ့ဒီအချိန်ကဘာအချိန်လဲဆိုတော့ကိုဗစ်တွေနဲ့ဖြစ်နေတဲ့အချိန်ဆိုတော့လူတွေမှာသိတဲ့အတိုင်းပဲအဲ့ဒီအချိန်မှာဒုက္ခတွေကလည်းတော်တော်လူတွေကရောက်နေကြတယ်ဆိုတော့အဲ့တော့သူဒီလိုရှယ်ယာစခေါ်တဲ့အချိန်မှာသူကဒီလိုအကျိုးအမြတ်ကလေးခံစားဖို့ရှိပဲဆိုတော့ငါကလူတကာစိတ်ဝင်စားပါပါတော့ရှင်အဲ့ဒါလူတကာစိတ်ဝင်သွားတဲ့အခါကျတော့ကျမတို့ကတငယ်ချင်းဆိုတော့တငယ်ချင်းနေတဲ့အတိုင်းပဲလားညီမဆိုတဲ့ညီမနေတဲ့အတိုင်းပဲလားညီပါကြအောင်နာငါပါကြအောင်လားဆိုပြီးတိုင်းနေတာပေါ့နော်အဲ့ဒီအချိန်မှာသူက2020နှစ်ဆယ်လာပိုင်းမှာစခေါ်တဲ့အချိန်မှာ2021ဆယ်လာပိုင်းနောက်ဆုံးပတ်မှာစပြီးသူရှင်ဆယ်ယာလေးစဝင်ပါတယ်သူကဆရာစခေါ်တဲ့အချိန်မှာအယောက်20ဆိုပြီးတော့ကျမတို့ပြောခေါ်တာလားကျမတို့ပြောခေါ်တဲ့အချိန်မှာသူကဘယ်တော့မှမကြောက်ဘူး2021 17လပိုင်းမှာဆရာကြီးစုပြုံပြီးတော့ဝင်လာတယ်ဆရာကြီးစုပြုံပြီးဝင်လာတဲ့အခါကျတော့ကျမဒီဆရာရှင်တွေကို group ဖွဲ့ပေးပါမယ်ဒီ35ပြီးဆရာရှင်တွေပေါ့နော်35ပြီးဆရာရှင်တွေကို group ဖွဲ့ပေးပါမယ်ဆိုတော့သူက group ဖွဲ့ပေးတယ်ကျမတို့ကဒီ group ရဲ့ကိုယ့်ရဲ့ဖုန်းနံပါတ်နဲ့ Viber group ရဲ့ကိုရောက်သွားတဲ့အချိန်မှာတရပိတရတရပိတရနဲ့တရပိတရနဲ့လူရအများကြီးတိုးလာတဲ့အခါမှာလူကဘလောက်လျှောက်သွားလဲဆိုတဲ့အခါမှာလူအယောက်160ကျော်ရောက်သွားတယ်။ကျမကလူ60ကျော်ရောက်သွားတဲ့အချိန်မှာကျမတို့ကငါ့ကိုပြောခေါ်တော့ငါတို့ဒီလောက်ငါ့ကိုပြောခေါ်တော့ငါတို့ဒီလောက်ပေါ့။တရကျော်သွားတဲ့ကျမငါတို့ကိုပြောခေါ်တော့ငါဒီလောက်ငါတို့ပြောခေါ်တော့ဘလူတွေလုံနေရလဲပေါ့။အဲ့ဒီအချိန်မှာပေါ့အဖြစ်လား။ဒါပေမဲ့လို့သူက live မှာတော့ဒီလိုအမြဲတမ်း live လွှင့်ပေးတယ်။အဲဗီဒီယိုလေးတွေကိုဗီဒီယိုပြောထားတဲ့ file လေးတွေကိုဒီ Viber ထဲမှာထည့်ပေးတယ်။ဘယ်ဘာထဲမှာထည့်ပြီးတော့သူလုံငန်းဘလို့လုပ်ပါတော့မယ်သူဒီလိုချွတ်ချွတ်ဆဆနဲ့ဘလို့လုပ်ပြီးပါတော့မယ်အမြဲတမ်းပြောတာအမားတို့ကြီးရှယ်ယာအမျက်ငွေတွေကိုကျွန်မရခဲ့တယ်လို့ရှင်းရင်ဘလို့ကြီးခွဲပေးပါမယ်ဆိုတော့မလုံးကြီးပေးပြီးတော့သူအဲ့ဒီလိုဆွဲခဲ့တာနောက်လူတွေရောဒီလိုဆွဲခဲ့တာအဲ့ဒီလိုမျိုးဆွဲခဲ့တဲ့ခါကျတော့သူကနောက်ပြဆုံးဘလို့ဖြစ်သွားလဲဆို35ရှယ်ယာထဲမှာဂရုထဲမှာလူတွေကများလာတဲ့အခါကျတော့ကြောင်းနေတယောက်စကားတွေကပြောလာကြပြီလေစကားပြောတော့အမားတို့ကဘယ်နှစုပါတာလဲတစုအမားတို့ကဘယ်နှစုပါတာလဲနှစုမမတို့ကဘယ်နှစုပါတာလဲသုံးစုမမတို့ကဘယ်နှစုပါတာလဲ5စုမမတို့ကဘယ်နှစုပါတာလဲ10စုအဲဒီလိုမျိုးဖြစ်လာတဲ့အချိန်လဲကြာလဲကြတော့ကျမတို့ဉာဏ်လုံးပြူသွားပြီလေသူကကျမတို့ပြောတာလူအယောက်20ပဲခေါ်မယ်လို့ပြောထားတာဒါပေမဲ့လို့လူအယောက်160ကျော်သွားတဲ့အချိန်မှာတယောက်ကရှယ်ယာအစုကြီးကတယောက်ထက်ကတစုကြီးဝင်တာမဟုတ်ဘဲနဲ့အဲဒီလိုအများကြီးဝင်တဲ့အချိန်လဲကြာလဲကြတော့ရှယ်ယာအစုကကျမခံမှန်းကျင်တော့ကျမစရင်းကသူ့လက်ထက်မှာကိုင်နေဆိုတဲ့အတွက်ကြောင့်ကျမရှယ်ယာ group ရဲ့ဒီခံမှန်းကြီးကိုကျမပြောတာနော်သူရှယ်ယာအစုပေါင်းကျမရဲ့ခံမှန်းကြီးက250ကျော်သွားတယ်လူဦးရေက160ပဲကျော်တယ်ရှယ်ယာအစုပေါင်းက250ကျော်သွားတယ်အဲ့ဒီအချိန်မှာကျမကဒါတစုပဲရှိသေးတယ်35ဒိန်းတစုပဲရှိသေးတယ်နော်အဲ့ဒီအချိန်မှာကျမကလူရှယ်ယာအစုပေါင်း250ကျော်သူကဘလို့များခွဲပေးမလို့ပါလဲဦးနောက်ထပ်မှာတွေးမိတာပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီလူမျိုးဖြစ်နေတဲ့အချိန်မှာဘာဖြစ်လဲဆိုတော့မုံဆုပ်ရွှေဆိုပြီးတော့950အခါထပ်ပေါ်တယ်မုံဆုပ်ရှည်ဆိုပြီးတော့350အခါထပ်ပေါ်တယ်မုံဆုပ်ရှည်ဆို350အခါထပ်ပေါ်ခါမှာခါရကြလဲကြာဘာဖြစ်သွားလူကြီးကတဖြည်းဖြည်းနဲ့ညားလာပြီအဲ့ဒီအချိန်မှာဘာဖြစ်သွားမုံဆုပ်ရှည်ကိုကျမတို့ကတငယ်ချင်းတင်ရောက်တယောက်တဝက်စီဆက်ပြီးဝင်လိုက်တာဟုတ်ဝင်လိုက်တဲ့ခါမှာမုံဆုပ်ရှည်ကိုတို့လောက်သွားတာရောက်တော့သွားတဲ့အခါကျကြာမုံဆုပ်ရှည်တို့မှလည်းဒီလိုပဲတစုသမားနှစ်စုသမားသုံးစုသမားတွေပါလာတယ်မုံဆုပ်ရှည်မှာလူ350နော်350မုံဆုပ်ရှည်မှာ350မုံဆုပ်မှာသွားလူကြီးကဘယ်လောက်ရှိလဲလူကြီးက50ကျော်တယ်โอ้ตะไคร้ตะพี้พี้เนี่ยจ้อแล้วค่ะไอ้350นี่มาลูกนี่63อย่าง64อย่างชื่อตัวฮะนี่มานอกซ้องแทขอด่าจอกด้วยจอกด้วยมาจม้าตูซะเลยมั้งจม้าตีตัวนี่บาจ้องซะเลยมาตีออกจ้ะจม้ารู้ว่าดีซาเสียซาจุกติโหดามะนะลีมาลาอยู่ได้เฉยมาตู้เนี่ยจม้ารู้26อย่างตั้วเลยไล่ได้ละเล็ดแต่จม้าถ้าจม้าเนี่ยชุลุกไปจีบาจม้าเนี่ยจอกด้วยจีบาคือจม้ารู้ไล่พี่รอเปล่าเลยชิงอ่ะเนาะตะปะเลยชิงปะเลยพี่แล้วพี่รอดีจอกด้วยอ่ะรอบดุด้วยมาတဲ့ကြောက်တွင်းရတော့ဘသူတွင်းမှာရုပ်စာတော့မင်းမျိုးကဘသူလုတ်သွားတဲ့တွင်းမှာကျမတို့ပေါ့နော်ရုပ်စာသူတို့တွေငွေခပ်ပြတ်သွားလို့မနိုင်လို့ဒါကြီးကပြန်သွားတဲ့တွင်းမှာအဲရုပ်စာတော့ကျမတွင်းမှာဘလို့ပေါ့အဲ့လိုမျိုးအဲ့ဒီလိုမျိုးတွေပြတဲ့ခါကျကျမတို့ကဟိုကိုလည်းနားလည်တဲ့အလုံးမဟုတ်ဘူးလေငိုရီကကျမဘလောက်ပါတော့နာပြောလိုက်တော့အဲ့ဒီကမှာကြောက်တွင်းမှာကြောက်တွင်းဆိုမှလည်းမဟုတ်လေဟုတ်ကျမပြပြမယ်ကျမတို့လိန်မန်းတည်တာဟဲ့ဒီကြောက်တွင်းမှာစတည်တာကျမတို့ပြန်သွားတယ်ပြန်သွားပြီးနောက်ကြတာတော်တော်ကြာကမှသူကကြောက်တွင်းကိုခေါ်တာကိုကြောက်တွင်းကိုခေါ်တဲ့အခါကျတော့သူကသူကကြောက်တွင်းကိုဝီလိုထဲမှာရိုက်ပြီးပြရတော့ခေါ်တယ်ကျမတို့ပြတဲ့တွင်းသူငါလုတ်သွားတဲ့တွင်းချက်ကြီးကိုသူကပြပြီးတော့ခေါ်နေတာဟဲ့ဒီအချိန်မှာကျမကစပြီသူလိန်အောင်စပြီကျမကဒီတော့တဲ့ကိုရောက်ဘူးလေသူကိုယ်တိုင်လုတ်တာမဟုတ်ဘဲနဲ့သူများထားပခဲ့တဲ့ဟိုဘာလဲဝေးပြက်လို့ဆိုလားမဖြစ်လို့ဆိုလားသူထားပခဲ့တဲ့တွင်းချက်ကြီးကိုသူပြတဲ့အချိန်မှာကျမတို့ကသူကြောက်
จောက်ด้วยซะပြီးတော့ခေါ်တဲ့အချိန်မှာကျမသူလိန်အောင်ဆပ်ပြီးတာသူလိန်အောင်ဆပ်ပြီးတာအဲ့ဒီတော့ तू ကဒီဟာကိုရှယ်ယာဆက်ခွန်ခံမှာရိတ်ခါဖို့ရလဲတလာချင်းတလာချင်းတောင်းနေရှင်ရိတ်ခါဖို့တော့သူကလည်းလူက5000ပေးရမယ်ဆယ်သူကလည်းလူက5000ပေးရမယ်ဆိုတော့အကုန်လုံးဘာလို့ရှယ်ယာရှင်တွေအကုန်လုံးကတောင်းဝင်ကြည့်နေရှင်ဘာလို့ဆိုတော့သူ့စီကိုလုပ်ငန်းတွေကိုပူပေါင်းပါဝင်ထားတဲ့အကြောင်းသူလိုတမျောက်ကျမတို့အကုန်ပေးနေရတာအဲ့တော့နော်သူတောင်းတယ်လို့လည်းပဲသူတောင်းတယ်လို့ကျမတို့ပေးနေရတာတနည်းခွဲလောက်ကြတဲ့အခါမှာရှယ်ယာရှင်တွေကလည်းသူ့ကိုပေါ့ပြန်ပြန်ပြီးတော့ပတ်စံတောင်းရတဲ့အခါမှာသူကလိုင်းပေါ်မှာတက်ပြီးဆဲတယ်ဆိုတယ်ဂရုထဲမှာလည်းဆဲတယ်လိုင်းပေါ်မှာလည်းတက်ဆဲတယ်ပြီးတော့အဲ့ဒီလူတို့တော့ဘလော့တယ်ထုတ်တယ်တောက်ချောက်လုပ်လာတောက်ချောက်လုပ်လာတာတောက်ချောက်လုပ်လာတာလူကြီးကိုတရားတော်မပြေတော့သူလည်းပဲထွက်သွားတာကြာပြီးဒီဂရုလေးကနေပြီးဘယ်ဂရုထဲမှာမှသူမရှိပါဘူးရှင်ကျမဟာရှယ်ယာရှင်ခေါင်းဆောင်မှာကျမဟာခေါင်းဆောင်ကိုခေါင်းဆောင်တောင်းဝင်ကြည့်အောင်လုပ်ပေးနေပါတယ်လို့ပြောမိမယ်လို့ဘယ်ဂရုထဲမှာမှသူမရှိဘူးကျမ35သိန်းနဲ့မှဖြင့်35သိန်းနဲ့မှဆိုသုံးစုပါလိမ့်ရှင်50လေးမှာတို့တို့ပါထားတာတို့ပါလိမ့်ရှင်အဲ့ဒါဆိုတော့လေအာဟာစုစုပေါင်းဝေးပေါင်းက155ပဲရှိတယ်155ပဲအဲ့ဒါကသူ line ပေါ်မှာ post တင်ပါတယ်ရွှေရှေရာရှင်နေခေါ်ရဲဆိုတော့ post ကိုတင်လိုက်တဲ့အခါမှာကျမတို့ကလည်းအဲ့အချိန်မှာဒီကိုဗစ်ကာလကျမတို့ကဆရာဆရာမတွေပါဘော်ရာဖွင့်ပါတယ်တိတ်မျိုးပေါ်မှာဘော်ရာဖွင့်နေဆရာဆရာမတွေပဲကျမအကိုကြီးကဦးစီးတယ်ကျမစာတင်လာတာကျမမှလည်းဆရာမပါအဲ့လိုမျိုးဆိုတော့ပြောရမယ်ဆိုလုပ်ငန်းနားနေတဲ့အချိန်မှာဒီကျမတို့ဒီလုပ်ငန်းတစ်ခုကိုတွေ့လိုက်တဲ့အခါမှာစိတ်ဝင်စားသွားတယ်။သူ့အောက်ကဖုန်းနံပါတ်တွေပေးထားတော့ကျမတို့ဖုန်းဆက်ကြည့်တယ်။ဖုန်းဆက်ကြည့်တဲ့အခါမှာသူ့ရဲ့အသံဟာအမတန်မှနဝင်ချိုးပါတယ်။ကျမတို့ဝင်ပါမမတို့ဒီလုပ်ငန်းထဲကိုဝင်သွားရင်မမတို့လုံးဝဘဝပြောင်းသွားစေရမယ်ဆိုတဲ့စကားကျမတို့ဒီနေ့ထိနားရရမထွက်ပါဘူး။တကယ်လည်းပြောင်းသွားပါပြီဘဝ။နော်သူ့ရဲ့ကောင်းချိုးလေးတွေပေါ့နော်။အဲ့တော့ तू အဲ့ဒီလိုမျိုးပြောတဲ့အခါမှာကျမတို့ဖုန်းဆက်ပြီးမေးတယ်လုပ်ငန်းတွေဒီကျမတို့ဒီရွှေလုပ်ငန်းကိုမလုပ်ဘူးပေမဲ့ဒီလုပ်ငန်းဒီတရားဝင်သလားမဝင်သလားသူ့ကိုမေးခဲ့ပါတယ်တရားဝင်ပေါ့မမရဲ့တရားဝင်ပါဟဲ့လားအဲ့လိုဆိုတဲ့စကားတွေကိုပြောခဲ့တဲ့ကြောင့်ကျမတို့မိသားစုယုံကြည်ခဲ့ပါတယ်ယုံကြည်ခဲ့တဲ့အခါမှာငွေကိုဘယ်နေ့ဘယ်ရက်မှာဟိုပေါ့နော်ပေးမယ်ဆိုပြီးကျမတို့ကိုယ်တိုင်သွားပြီးစာချုပ်ချုပ်ခဲ့တယ်သူ့ line ပေါ်ကဖုန်းနဲ့တောက်လျှောက်ဆက်ပါတယ်မမတို့လာခဲ့ပါဆိုပြီးတော့ငိုတော့ရလေရအဲ့ဒီတသားသားနဲ့ကျမအမဒီ friend ပါသူ့ကိုအရန်အားပေးတော့ fan စစ်စစ်ကြီးပါသူ line ပေါ်မှာငိုဟဲကြီးရဲ့လို့ပြီးကျမအမလိုက်ပြီးငိုပါလေ။နော်။ညက်ရည်လဲရွယ်နဲ့နော်။သူ့ကိုဟလာပတ်စံလေးမဲဖောက်ကြီးပတ်စံလေးမဲမပောက်ခဲနဲ့အဲ့လိုမျိုးတွေသူ့ရဲ့ fan စစ်စစ်ပေါ့နော်။အဲ့တော့မမလေးဆိုတဲ့အကောင့်နဲ့အရန်ချစ်နေတဲ့သူပါ။အဲ့တော့ဖုံးဆက်တယ်လာခဲ့ပါဆိုတော့ကျမတို့သွားတယ်။အခါမှာသူ့ရဲ့တရားဝင်လုပ်ငန်းဖြစ်တယ်ဆိုပြောတဲ့အတွက်ကျမတို့မိသားစုတွေယုံကြည်စိတ်ချစွာနဲ့သူ့ကိုထည့်လိုက်တာပါ။ဒီအချိန်ခါတုန်းကကျမတို့လေမိသားစုတစ်ယောက်တစ်စုစီနှစ်စုထည့်တယ်။နောက်တိတ်မကြတဲ့အချိန်မှာတိတ်30ပေါ့။တိတ်30ထည့်ပြီးတဲ့ခါမှာနောက်ထပ်5သိန်းထပ်ပေးပါလို့ပြောလို့ကျမတို့တခါ5သိန်းထွက်ထပ်လွှဲပေးရတယ်။5သိန်းထွက်လဲပြီးတဲ့ခါမှာတော့ခါအလုံးလုံးနေတာတလားမကြသေးဘူး။အဲ့ဒီအချိန်မှာတခါထပ်ပြီးတော့အစုရှယ်ယာအစ်စ်ဆိုပြီးထပ်ခေါ်ပါတယ်။ခေါ်တဲ့ခါမှာမမတို့ဝင်ပါအောင်ဝင်ပါအောင်လို့ပြောခါမှာကျမတို့ဝင်ပါတယ်။ဝုံကြည့်သွားတာပေါ့နော်။ဝင်လဲဝင်နဲ့ဘယ်စနစ်စုဖြစ်သွားလဲဆိုရင်6စုလောက်ဖြစ်သွားတယ်။6စုလောက်ဖြစ်သွားတယ်သူနဲ့လဲကိုယ်တိုင်တွေ့သွားတဲ့ခါမှာ29ရွာကိုကျမတို့တွားခဲ့တယ်အဲ့ခါမှာ6စုကဘယ်လောက်အဲ့35အစုနဲ့35အစုနဲ့မိသားစု6စုလောက်ဖြစ်သွားတယ်အဲ့ခါမှာနောက်ထပ်ထပ်ပြီးတော့သူငွေအခက်ခဲရှိလို့သူထပ်ပြီးတောင်းတာမျိုးလေးတွေလည်းရှိတယ်ငွေခက်ခဲရှိလို့အစုတွေညာသွားတာအဲ့လိုမျိုးအားလုံးပေါင်း16စု16စုဖြစ်သွားတယ်အားလုံးပေါင်း16စုအဲ့ဒါကိုသူပြန်ပြီးမဆက်နိုင်တဲ့ဟာမျိုးလေးတွေကြိုင်းမမရဲ့ရှယ်ယာတွေကိုထည့်လိုက်ပါကျမတို့ထည့်ပေးလိုက်ပါတယ်အဲ့ဒီဟာမှာဒီရှယ်ယာအစုတွေညာသွားတာဖြစ်ပါတယ်အလုံးမျိုးဖြစ်သွားတယ်စုစုပေါင်းဘယ်နှစုလဲစုစုပေါင်းအားလုံး35အစုသည်12စုဖြစ်တယ်350အစုက2စုဖြစ်တယ်350အစုက2စုနောက်100အစုဆိုပြီးတော့2စုဝင်တယ်2စုအားလုံးပေါင်းက900ကျော်တာပေါ့နော်တူမဟုတ်ဘူးပေါ့သူနဲ့အတူတူအလုံးလုတ်ခဲ့တဲ့ဟာဒီအားလုံးပေါင်း2,900ကျော်တယ်ခုန1,500ပဲပြောရပြီလို့ခု2,000ဖြစ်သွားတယ်တခြားထပ်လုတ်လိုက်တဲ့ဟာအလုံးတွေရှိသေးတယ်ထပ်လုတ်လိုက်တဲ့အလုပ်ကလေးတွေရှိသေးတယ်အဲ့ဒါအဲ့ဒီ2021ကနေပြီးတော့ဒီ2023အတွင်းမှာပေါ့ဘာမှမရဘူးဘာမှမရဘူးစုစုပေါင်းကို3,900 2,900ကျော်ရအောင်ဆုံးသက်ရှင်တမိသားစုလုံးဟုတ်ကဲ့အဲ့ဒီ2,900ပေးတာရောစားကြုပ်တွေကုန်ရှိပါမရှိပါဘူးဟိုပထမပိုင်းအဲ့ဒီပေါ့နော်35 50ဟာတွေကတော့စာချုပ်ကလေးတွေလုတ်ပေးတယ်ဟိုခုနကဟိုမှပြတယ်စာချုပ်မျိုးလိုပါပဲလက်ပွေလည်းမပါဘူးအဲကိုယ့်ရဲ့ယုံကြည်မှုနဲ့ပဲစာချုပ်ချုပ်လိုက်ပါတယ်နော်ကြံတဲ့ဟာတွေမှာသူငွေချီးတယ်တရားပွဲလုတ်ချင်လို့ဆိုပြီးရေတကွန်ရေနှန်းဆရာတော်နဲ့တရားပွဲလုတ်ချင်ဆို300ချီးပါတယ်ကျမအမရှိမှချီးပါတယ်အဲ့တော့ကဒါကျမမအောင်တားခဲ့တယ်မမလေးမချီးပါနဲ့လို့ပြောတော့ तू ကချီးပါတယ်နော်ပနာပါတယ်တရားပွဲအတွက်ဟလား
ပါရမီဖြည့်တာဗောဆိုပြီးတော့ကျမမာကသူ့ကိုသူရှေရရှင်အနေနဲ့တော့မဟုတ်မိဖအနေနဲ့သူ့ကိုလိုသလောက်ကိုပေးခဲ့တာပါပတ်စံလိုအပ်လာပြီဆိုရင်ကျမမာကိုတနေ့ကိုဖုန်ဆဲခြင်းမကောက်ဆက်ပါတယ်တကွန်းကွန်းပတ်စံလွှဲပြီးလိုက်ပြီဆိုရင်ညက်လာချက်ချင်းပြောင်းသွားပါငွေလဲစားတယ်ရောရှိလားဝင်လဲတဲ့စာချုပ်ဝင်လဲတဲ့ဟာကအဲ့ဒီအဲ့တုန်းကဆိုလန်းလန်းကိုထွဲတာမျိုးရှိတယ်ခင်ပပခိုင်ကိုထွဲရတာရှိတယ်လွှဲတာကဘယ်လောက်ရှိသွားရင်လဲဟိုရေးတဲ့အမှန်ကြာပြီပေါ့ရေးတဲ့ကိုရင်းနဲ့ဆရာတော်ကိုသူတိမ့်တရားနဲ့တုန်းကသူ့ရဲ့သူကိုယ်တိုင်ယူတယ်သူသမီးကိုမလွှဲပါနဲ့သူ့ကိုပဲပေးပါဆိုတဲ့အချိန်မှာသူကသူ့ပစံကိုတရားလဲလွှဲရောလက်ထဲကိုဖန်ရလဲထုတ်လဲပြီးရောညီမလေးရပြီလားဆိုအတန်ဟာလေးဖန်ထားတာသူ့အတန်ဟာသိလားအဲ့လိုမျိုးပါ။ तू อ่ะ तू อ่ะအဲ့လိုမျိုးပေါ့နော်။ဟုတ်ပါပါ။အခုဒီမှာကျမတို့ပြောချင်တာလေအဲ့လိုမျိုးလေးပေါ့နော်။အဆဲခံရတယ်။နောက်ဆုံးကျမတို့မိသားစုရှိရငွေထပ်ပြီးတော့မထွက်နိုင်တော့ဘူးဆိုတဲ့အနေထားတစ်ခုညင်လိုက်တဲ့အခါမှာကျမတို့ကိုပြဿနာရှာပါတယ်။ပြဿနာမျိုးမျိုးရှာပြီး line ပေါ်မှာဆဲပါတယ်။ကျမအမနာမည်ကိုတက်ဆဲတယ်။ကျမကိုတက်ပြီးဆဲတယ်။ပြောတဲ့စကားလုံးနေတယ်မှာနင်တို့ကဆရာမတွေဖြစ်ပြီးတော့ဆိုတဲ့စကားကိုကျမတို့မခံနိုင်ပါဘူးမတောင်းပါဘူးရှယ်ယာနဲ့ပတ်သက်တဲ့ပတ်စံတစ်ခါမှမတောင်းခဲ့ပါဘူးသူချီးတဲ့ပတ်စံလည်းမတောင်းခဲ့ပါဘူးပြီးတော့လေပြီးတော့ကုံဆုံးထားတဲ့ပတ်စံသူနဲ့ကိုနဲ့လှုပ်ထားတဲ့ပတ်စံမှာကိုကตาပြီးတော့ तू ကနေနေတဲ့အချိန်မှာကို့ကိုပေးရမယ့်ပတ်စံကိုလေနင်ငါ့ကိုပေးပါလားဆိုပြီးတော့တစ်ခါမှမတောင်းဘူးပါဘူးမတောင်းခဲ့ပါမတောင်းခဲ့ပါဒီရှယ်ယာလေးနဲ့လည်းပတ်သက်ပြီးငါကပေးပါတော့လားလို့လည်းမတောင်းဘူးပါဘူးပြီးတော့ तू ကလည်းမိဘလူအောင်မိပါတယ်အာမမလူအောင်မိပါတယ်ဆိုပြီးတော့ချိုးသားတဲ့အတုံးအနှုံးနေနဲ့ပြောတဲ့အတွက်ကျမတို့ကလည်းလူခဲခတ်မညံ့ပါဘူးဒါပေမဲ့ तू နဲ့ကြတော့ဘလို့ဖြစ်ပြီးတော့ဟိုတနေ့တနေ့ကို line ပေါ်မှာအဆဲခံရတဲ့ခါကျတော့ကျမတို့ခေါင်းမဖော်ရှက်လို့ပါကျမတို့ရှက်လို့ပါဘုံတည်ရှိလူကြီးတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုသူများကိုပြောရင်ရှက်တဲ့အတွက်ကြောင့်မို့လို့သူ့นี่แห่งาแห่เนี่ยแหละไลน์พอมาตู้ไลน์ถ่วยมีเซ่ล่ะไลน์ถ่วยมีเซ่ล่ะแล้วตู้เนี่ยยกขันนาเนี่ยตู้ถ่วยနေတယ်ဟာလေကျမတို့လုံးဝမโอเคน้ําထောင်တော့ပါဘူးဟဲ့ဒီဥစားကိုအစချီရမယ်ဆိုရင်တော့အစ်စင်ကိုကအဲ့ဒီတတော်လာစီကိုလေကန်တော်ကိုတွားနေတဲ့အချိန်မှာကျမတို့ကတိလိုက်တာရှင်ကန်တော်ကသူကไลน์ถ่วยနေပြီไลน์ถ่วยနေခါကျတော့တိလိုက်တဲ့ခါကျတော့ဟာအစ်စင်ကိုတော့ရောက်သွားပြီတပတ်ကစီသူတို့ခန်းတော့မင်းနဲ့တူရဲ့သူတို့အလင်းခန်းတော့မင်းသူကရာသားလာရာသားများလူရာသားများလူကအကုန်လိန်တာဆိုတော့လေအစ်စင်ကိုတော့ခန်းလိမ့်မယ်ထင်းတယ်လို့ကျမတို့ဆင်းလိုက်တာထင်းလိုက်တယ်ဆိုသူကနောက်တစ်ခါကျတော့အော်သူတော့မလိန်လောက်ပါဘူးလေဘောနော်သူမလိန်ရဲလောက်ဘူးပေါ့သူလိုလူမျိုးလိန်သူသေသွားမှာပေါ့သူကခန်းတဲ့လူမှမဟုတ်တာပေါ့အဲအဲ့ဒီလူမျိုးလည်းဖြစ်တယ်အဲ့ဒီလူမျိုးလည်းဖြစ်ပြီးတော့ကျမတို့ကစောင့်ကြည့်တဲ့အဖွဲ့ကျမတို့ကသူ့ကိုဘာမှမလုပ်နိုင်တဲ့အဖွဲ့ပေါ့အမှန်ပြောရမယ်ဆိုတော့စောင့်ကြည့်တဲ့အဖွဲ့တိုင်းစောင့်ကြည့်နေနောက်ဆုံးနိုင်တဲ့ကိုနဲ့သူနဲ့အစ်စင်ကိုနဲ့သူနဲ့အိုက်တဲ့တပတ်ပတ်နဲ့ပြဿနာဖြစ်တာပဲခုပြဿနာဖြစ်တာပဲခုပြဿနာဖြစ်လာတဲ့အခါကျလိုက်တည်ရွှင့်ပုံညာပဲတစ်ခက်နဲ့တစ်ခက်ခွင့်ပုံညာကကျမတို့ဝင်မှန်းနေချင်းကျမတို့ရှယ်ယာရှင်မြန်လေကျမတို့ရှယ်ယာရှင်ကလည်းကျမတို့ဒီလိုခံထားရတယ်ဆိုတဲ့အကြောင်းဝင်မှန်းနေချင်းအဲ့ဒီအချိန်မှာမန္တလေးကဇင်းဇင်းဥွာလေးပဲကျမတို့ရှယ်ယာလေးကသူကတော့သူကနေပြီးတော့ဦးစီးဦးဆောင်လုပ်ပြီးတော့သူကမန္တလေးမြို့နဲ့သူကနှီးဆုံးလူနှီးဆုံးလူကိုခဲ့တော့မှကျမတို့လည်းပဲဒီလိုဒီကြောင်းမှာကျမတို့ရှယ်ယာရှင်ကခံထားတဲ့အဖွဲ့ရပါကျမတို့ဒီလူပေါင်းဘယ်လောက်ရှိပါတယ်။ဘာညာဆိုတော့သူကတွားပြီးတော့ဆက်သွယ်တာ။အဲ့တော့ကျမတို့အမှန်တကယ်ပြောမယ်ဆိုရင်ကျမတို့ဂရုတွေကိုဇင်းဇင်းဦးကဆွဲသွင်းလိုက်တာ။ဘယ်သူကတော့ဇင်းဇင်းဦးကဆွဲသွင်းလိုက်တာ။အစ်တင်ကိုဇင်းဦးကဆွဲသွင်းလိုက်တာ။ဂရုတွေကိုသူ့ကိုဆွဲသွင်းလိုက်ပြီးတော့မှသူကနေပြီးတော့အမှတို့ဘလိုကြီးခံစားလာခဲ့ရတယ်။ဖွင့်ရင်းဖွင့်ကြတော့ကျမတို့ကဖွင့်တာတော့ကျမတို့ကဟိုကျမတို့အင်အားမရှိဘူးလေပြောရမယ်ဆိုလို့ရှိရင်ဝင်ရရှိဝင်ရမရှိတဲ့ချိန်မရှင်းနိုင်ဘူးလေသူ့ကို तू က तू ကတိုင်းပေါ်မှာကြာကိုလီကူမာရီကအရန်ညားတယ်တနိုင်ငံလုံးရုပ်ရှင်ရိုက်ပြနေတာ तू ကအယောက်ဆောင်အရန်ကောင်းတယ်ကိုလက်ရှိရှိနေတဲ့မင်းသမီးတွေထက်ကို तू ကပိုကောင်းတယ်ပုံလုံးလုံးမလုံးကဟဲ့တော့တနေ तू ကတနိုင်ငံလုံးကိုလိမ့်နေတာညာကိစ္စအဖြစ်အပျက်ကိုပဲကြည့်လေစဉ်းစားကြုံတော်တယ်မှာဒီလိုလေးပေါ်ဝင်နေပြီအဲ့ဒါသူ့ရဲ့ချက်တော့မှာဒီနေ့စဉ်းစားဒီနေ့မကန်းလိုက်လှင်လိုက်လှင်နေပြီအဲပိုင်ဆိုင်မှုတွေကလည်းဘာတစ်ခုမှအသိမခံနဲ့ तू ကအေးတင်ကိုလုတ်လို့အသိခံပါတယ်နင်တို့ဟာတွေမတပြားမှမပေးနိုင်တော့ပါဘူး तू ကဟာဒီလိုပြောထားတာသူသမီးပေါ်တယ်ကမအစ်သူကိုရုံမှာလို့သူ့မိမှာတပြားမှမရှိတော့ဘူးအမတို့ရှေ့ရရှင်နေစောင်းပြီဆိုတာသူသမီးပေါ်တယ်ပြောတာကဲဟုတ်ပြီရင်းနဲ့ခန်းစားချက်လေးတွေပြောပြပါပေါ့နော်အဲကျမကဒီပွဲကိုလောက်ရတဲ့အဓိကအချက်က3ချက်ပေါ့3ချက်ဒီပွဲကိုလောက်ရနံပါတ်1ကတော့ကျမလက်နက်ကင်နေဆိုပြီးတော့ဟိုတတတဆွဆွဲပြောဆိုတဲ့အချက်အဲဒုတိယတစ်ချက်ကတော့ဒီရှေ့ရရှင်တွေကနေပြီးတော့မှဒါအဲသူတို့ရဲ့ဆန္ဒတွေကိုမြို့သိက်ခဲ့ရတယ်ပေါ့နော်မြို့သိက်ခဲ့ရတယ်မထုတ်ဖို့ပြနိုင်ဘူးအဲသူတို့မှမပြောရဲတဲ့ပြောရဲတဲ့ဆွမ်းအားဟိုပါဝါမရှိဘူးပေါ့နော်အဲ့လိုပြတော့ဒါလေးကိုကုညီပါမမရဲဆိုပြီးတော့မှကျမကိုတို့တွေအားလုံးကဖိတ်ခေါ်ခဲ့တယ်ပေါ့နော်တို့ရဲ့ group တွေထဲမှာဆွဲသွင်းပြီးတော့တို့ဖိတ်ခေါ်ခဲ့တယ်ပေါ့နော်အဲတတိယတစ်ချက်ကတော့အဲကျမတို့နိုင်ငံကျော်အစိုးရပေါ့နော်နိုင်ငံကျော်အစိုးရကြီးပေါ့ကနေပြီးတော့မှဒီလိုကြီးကဆက်ပြီးတော့
ပေါ့နော်ဟိုခုနှစ်ရသားသမီးပေါ့နော်မသိတဲ့သူတွေပေါ့အဲဒီလိုမလုံးနေပေးပြီးတော့မှယုံကြည်အောင်ပြောဆိုပြီးတော့မှဆက်ပြီးလုပ်နေရင်ကျမတို့မြန်မာနိုင်ငံမှာဆင်းရဲတယ်လေဆင်းရဲသားအများစုများတယ်ဒီမှာကြွားရောက်လာတဲ့အယောက်30ဆိုဆင်းရဲသားတွေအများကြီးရှိတယ်ရှင်အဲ့လိုမျိုးじゃထပ်ပြီးတော့ဒီလိုထပ်ဖြစ်မဲ့ဖြစ်လာမဲ့အလားလာမျိုးတွေကိုမဖြစ်စေချင်တော့ကျမဒီပွဲလေးကိုစီစဉ်ရတာဖြစ်ပါတယ်အဓိကဒီ share ရှင်တွေကိုသူကလိုက်လွှင့်ပြီးပြောလိုက်တဲ့အချိန်မှာဘာပြောတယ်လဲဆိုတော့အဲသူဖန်းစည်းခံရတယ်ပေါ့နော်ဖန်းစည်းခံရတယ်အေးတင်ကိုကြောင့်သူဘဝပြတ်သွားပြီအေးတင်ကိုကြောင့်သူဘဝပြတ်သွားပြီလို့သူပြောခဲ့တယ်ရှင်အဲသူဘဝပြတ်သွားပြီအဲသူအေးတင်ကိုတိုင်နေပေါ့နော်တိုင်နေဆိုရင်ကျမပြောတာကကျမဒီအဲသူအဲဘာအကြောင်းနဲ့မှကျမတိုင်စရာအကြောင်းမရှိဘူးကျမတိုင်စရာအကြောင်းမရှိဘူးအဲပြီးကြတော့အဲကျမကြောင့်ဘဝပြတ်သွားပြီကုန်းကောက်เสียမရှိတော့ဘူးမွဲပြကြသွားပြီလို့ပြောရအောင်ယခုဒီ30ကကြီးเนี่ยယခုအမှုရင်ဆိုင်နေရတဲ့ဒေါ်သသသအမှုရင်ဆိုင်နေရတဲ့အချိန်ကာလပတ်လုံးမှာဆုံရှုံနေတာဘာတခုမှမရှိခဲ့ဘူးရှင်အာသူ့ရဲ့အိမ်ပေါ့နော်သူ့ရဲ့အိမ်လက်ရှိရှိပါတယ်နော်သူ့ရဲ့အာကားပေါ့နော်သူမနက်ကကိုလိုက်လွှင့်နေပါတယ်နော်ကားပေါ်ကနေပေါ့နော်သူစီးနေတဲ့ကားပေါ့နော်လက်ရှိရှိပါတယ်နော်ဟိုပြီးတော့ကြတော့အာသူခု30ကကြီးနဲ့ရင်ဆိုင်နေရတဲ့ဒီတွင်းအောင်သွားတဲ့တွင်းကြီးလည်းရှိပါသေးတယ်ရှင်အဲ့တော့သူကဘယ်ဟာကိုဆုံးရှုံးနေတာလို့ပြောပြီးတော့အဲကျမကိုဟိုပြစ်တင်ပြီးတော့မှအာပြောဆိုတာလည်းပေါ့နော်ကျမအဲ့ဒါလည်းသိချင်ပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျမကအဲဒီရှယ်ယာရှင်နေနဲ့လည်းပူပေါင်းပြီးတော့အဲဒီပွဲလေးကိုပေါ့နော်တကြန်းနနာလေးလို့ဖြစ်သွားတာဖြစ်ပါတယ်သူနဲ့ကသူကကျမကိုတိတ်တထောင်တောင်းတာတိတ်တထောင်တောင်းတော့ကြတော့ကျမသူ့ကို3,500အရင်ပေးထားပြီးပြီအဲ3,500ပေးထားပြီးဆိုတော့ကျမကရွှေအဒီဟိုဟာလုတ်ပွက်နဲ့ပဲကျမကအဆာမချုပ်ပဲနဲ့သူ့ရဲ့မြေပဲမြေစာချုပ်နဲ့ပဲစာချုပ်ပေးလို့ပြောတာအမန်နီကယ်ဆိုရင်တော့အဲ့ဒီရဲ့လုတ်ကွက်ကလည်းသူပြောချချက်အရာကတော့ဒါသူ့သူ့သူ့မေးတော့ပို့တိမှာပေါ့နော်တရားဝင်နေလို့တော့ကျမတို့ပြောထားတဲ့ record တွေကတော့ကျမစီမှာအကုန်ရှိရဲ့ရှင်ဟုတ်တရားဝင်နေဒီဟာကဘလိုပုံစံမျိုးနဲ့တရားဝင်နေဆိုတဲ့တက်တေထောက်ထား record တွေကတော့ကျမစီမှာအကုန်ရှိရဲ့ရှင်ခဲကိုပါဝင်လိုက်တာပေါ့နော်အော်မရှိဘူးအဲ့ဒါကမရှိဘူးကျမကယုံကြည်မှုနဲ့ပဲသူ့ရဲ့အပြောတစ်ခုတည်းမှာပဲကျမယုံကြည်တယ်ပြီးတော့အဲ့လိုမျိုးပေါ့နော်အဲသူ့ရဲ့ဟိုသူ့ကိုမလုံလောက်ဘူးပေါ့နော်မလုံလောက်ဘူးလို့ပဲထင်တယ်ငွေသားကငွေအလွတ်ပေးတာ3,500ဒီသူ့ရဲ့ twin ပေါ့နော်သူ့ရဲ့ twin ထဲမှာကုန်ကြစေးကုန်သွားတာ1,300စုစုပေါင်း1,800ပေါ့ရှင်အကျိုးခံစားခွင့်တစ်ချက်မှမရခဲ့ပါဘူးရှင်တမုံမှတော့မရခဲ့ပါဘူးရှင်အခုအဓိကဇလန်းကတော့ဘာဖြစ်တာလဲဆိုတော့ကျမတို့ပေါ့နော်ဒီအဓိကတော့ဒီ twin ကပေါ့နော် twin ကပြောမယ်ဆိုရွှေအောင်သွားတယ်ရှိအောင်သွားတဲ့အချိန်မှာကျမတို့ကမပေးချင်တော့တာမပေးချင်တဲ့အချိန်မှာတို့ပေါ့နော်အခုခေတ်ကအခုအချိန်ဒီမှာအားလုံးသိတဲ့အတိုင်းပဲလေနော်ဟိုနှစ်ဖက်ဖြစ်နေတဲ့အတိုင်းတာပေါ့မှာအဲကျမတို့ကိုလှည့်တိုက်တဲ့အတိုင်းတာလေးတွေနဲ့ကျမအဲ့မှာမနေရဲမနဲ့ကျမအိမ်ပြန်ပြေးခဲ့ရတယ်။အော်သူနဲ့ကျမနဲ့ကတရားရိုက်တာမှာအတူတူအဲ့လိုမျိုးတရားထိုင်ရင်းနဲ့ပေါ့နော် 2018 လောက်ကဖြစ်မယ်။အဲတခါပဲစုံပိုးတယ်သူနဲ့ကျမနဲ့အဲ့မှာစုံလိုက်တယ်။အဲစုံပြီးတော့ဒီကြားထဲမှာပြတ်သွားတာပေါ့နော်ပြတ်သွားပြီးတော့မှအဲသူနဲ့ဟိုလွန်ခဲ့တဲ့9လလောက်ကပေါ့ပြန်ပြီးတော့မှသူကနေပြီးတော့ကျွန်မအွန်လိုင်းကနေပြီးတော့အာအေတင်ကိုကသဘောကောင်းတယ်အေတင်ကိုကိုတော့မစော်ကားနဲ့ပေါ့နော်။ဘာညာဆိုပြီးသူအဲ့လိုတွေပြောတော့ကိုကလည်းအမကြီးဟိုကသူတွေ့ခဲ့ဘူးတဲ့အေတင်ကိုလားမသိဘူးတဲ့သူကအဲ့လိုလိုင်းပေါ်မှာသူကအဲ့လိုပြောတော့ကျွန်မကလည်းသူ့ကိုပြန်သွားပြောတာပေါ့အေးဟုတ်တယ်နေတွေ့ခဲ့ဘူးတဲ့အေတင်ကိုပေါ့ကျွန်မအဲ့လိုမျိုးပြောတော့အဲ့မှနဲ့အာသူကလည်းရွှေလုတ်ွက်တွေကိုအကုန်လုံးသူ့ရဲ့အွန်လိုင်းပေါ်မှာတရားဝင်ချပြီးတော့မှတင်ထားတော့အာကျွန်မတို့ကလည်းသူရွှေလုတ်နေတာပေါ့ရွှေလုပ်ငန်းလေးကျွန်းကျွန်းချင်းချင်းလုပ်နိုင်တယ်ပေါ့နော်အဲ့လိုကနေပြီးတော့မှကျမကအေးအမကြီးငါတော့နင့်စီကိုလာလဲအောင်မယ်ဆိုပြီးတော့သွားလဲလိုက်တာလဲလိုက်တဲ့အချိန်မှာပဲအဲသူကကျမတို့သူ့ရဲ့ရွှေလုတ်ွက်တွေလိုက်ပြတာပေါ့နော်အဲဟိုဒီကကွင်းကတရားဝင်ကွင်းဒီကွင်းကတရားဝင်ကွင်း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 နဲ့အဲ့လိုမျိုးကျမလည်းမေးတယ်ဒါကတရားဝင်လားဆိုတရားဝင်ဒါကလည်းတရားဝင်လားဆိုတရားဝင်အဲ့လိုတွေကြည့်ပြောတာပေါ့နော်အဲ့လိုကနေပြီးတော့ကျမနဲ့သူနေကစပြီးဆုံးခဲ့တာပေါ့ပြန်လဲပြီးတော့တဖန်ပေါ့နော်အဲ2018လောက်ကတစ်ချိန်မှဆုံးပြီးတာနဲ့ဒီကြားတဲ့အကုန်လုံးပြတ်တော့ကတော့ပြတ်ပြီးတော့မှဒီ2024 2023ခုနှစ်လပိုင်းလောက်မှာပြန်ပြီးတစ်ခါဆုံးတာပေါ့ရွှေလုတ်ွက်ကွင်းတွေလိုက်ပြတော့သူတရားဝင်နေကြည့်ပဲလို့ပြောတာပေါ့အဲ့မှာအခုဒီသူအခု30ကကြီးနဲ့ပြဿနာဖြစ်တယ်ဆိုတော့ကွင်းမှာကြတော့သူကအာသူ့ရဲ့လောက်အားခါကိုကူပေါ့ကူလို့ရှင်လို့ရှင်အခုမှလောက်အားခါကူလို့ရှင်သူကသုံးပုံတပုံပေးမယ်ပေါ့တပုံကတော့သူတို့ဒီအဲတွင်းပိုင်ပေါ့တွင်းပိုင်ရတယ်အဲတပုံကတော့သူရတယ်ပေါ့တပုံကတော့ကျမပေးမယ်ပေါ့သူကအဲ့လိုမျိုးပြောတယ်ရှင်အာသူကတော့တောက်လျှောက်ပေါ့နော်ကိုထိုးချတာပေါ့နော်ထိုးချတာအဓိကသူထိုးချတဲ့အကြောင်းရင်းတရားကအောင်သွားတဲ့ရွှေအောင်သွားတဲ့တွင်းပေါ့ရွှေအောင်သွားတဲ့တွင်းရွှေကလုံနေတာသူတို့လုံနေတဲ့ချိန်တော့လုံးဝရွှေမအောင်ခဲ့ဘူး
ရွှေမအောင်ခဲ့ဘူးအာကျမရောက်သွားတဲ့အချိန်မှာရွှေကစပြီးအောင်တယ်အောင်နာမှជីជីမမကိုအောင်နာပါအောင်နာမှကျမလိုက်ထဲမှာကျမပြပါမယ်အောင်နာမှជីជីမမအောင်တဲ့အချိန်မှာသူကျမကိုအဲ့ဒီရွှေကိုလုံးဝမပေးချင်တော့တာကျမရမယ့်ခွဲတန်းကိုပေါ့နော်လုံးဝမပေးချင်တော့တာအဲ့ဒီတွင်းရဲ့သဘောဖြစ်ပေါ်လာတဲ့သဘောကလည်းလုံးဝတရားဝင်သွင်းမှာလို့သူကျမကိုပြောခဲ့တယ်ကျမကိုယုံကြည်အောင်ပြောခဲ့တာဒီလက်ရှိပေါ့နော်ဒီအာနာပိုင်းဖွဲ့စည်းတွေနဲ့ပတ်သက်ပြီးတော့မှအဲသူပေါ့နော်တရားဝင်ဘလို့သူရရှိထားတာပါဆိုတဲ့ဟာကိုကျမ record တွေလည်းရှိပါတယ် record တွေလည်းရှိတယ်ဒါကြောင့်မလို့ကျမယုံကြည်ခဲ့တာပေါ့နော်ယုံကြည်ခဲ့တော့ကျမယုံကြည်ကြည်နဲ့ပဲသူ့ကိုနိုင်ငံတော်အဆိုတော်ကြီးဆိုတော့နိုင်ငံကျော်အဆိုတော်ကြီးဆိုတော့ပေါ့နော်ယုံကြည်ကြည်နဲ့ပဲကျမသူ့တဲကိုငွေပါဝင်ခဲ့တာပေါ့နော်ပါဝင်တဲ့အချိန်မှာပဲအဲကျမပါဝင်တဲ့အချိန်ကစပြီးတော့ပဲတွင်းကတော်တော်ကြီးကိုအောင်ခဲ့တာပါတော်တော်ကြီးအောင်တဲ့အချိန်မှာပဲစပြီးတော့သူစတင်ပြီးတော့ရုပ်မာတာပါနော်ရုပ်မာခဲ့တာပေါ့နော်ရုပ်မာခဲ့တာပေါ့ရုပ်မာခဲ့ယနေ့အချိန်ထိလည်းဘာလို့ရုပ်မာလာလဲဆိုတော့ဒီတွင်းကတေချာပေါက်သူပြန်ရမှာပါဒီတွင်းကတေချာပေါက်ပြန်ရမှာပြန်ရမှာဖြစ်တဲ့အတွက်မလို့အာဒီကျွန်တော်တို့နဲ့အတူတူလုပ်ငန်းဒီမှာအတူတူလုပ်တဲ့အကူတယောက်ရှိတယ်ပေါ့နော်အဲ့အကူတွေကကျတော့အရန်စိတ်မှန်တယ်ပေါ့စိတ်မှန်တော့သူအခုဒီအချုပ်ကနေပြီးတော့မှနှစ်လနေပြီးတော့ထွက်လာတဲ့အချိန်မှာကဲလုပ်ငန်းတွေပြန်လုပ်ဖို့စီစဉ်နေဆွဲကြမယ်မဲ့အတင်လည်းမပါလို့မရဘူးငွေနှစ်နာတွေငွေနှစ်နာထားတဲ့ဆုံးရှုံးထားတဲ့အချိန်နဲ့ဆုံးရှုံးထားတယ်လို့ပြောတဲ့အချိန်မှာ तू ကလုံးဝခါခါတိတိကျမသူ့စီသူ့နေရာသူ့မြေမှာပြန်လာချမှာ तू အရန်ကြောက်ခဲ့တာအဲ့ဒီကနေစပြီးတော့ကမကလီပေါ့နော်ပြောဆိုခဲ့တာတွေကဒီနေ့အချိန်ထိပါပဲကုလီကူမာပေါ့အဓိကတော့အဲ့ရွှေတွင်းအောင်နာကနေစပြီးတော့မှမပေးကျင်တဲ့ဇလန်းကနေစပြီးတော့မှဟိုဖြစ်တဲ့ကိစ္စတိတိလေးကနေပြီးတော့အကြီးကြီးဖြစ်သွားတာပေါ့နော်ခုနကတော့ဒေါ်တတတာလက်နက်ကင်နဲ့လက်နက်ကင်နဲ့အဲကျမကအဲကျမကလုံးဝလက်နက်ကိုကင်ဆောင်ခြင်းမရှိခဲ့ဘူးလက်နက်ကိုလုံးဝကင်ဆောင်ခြင်းမရှိခဲ့ဘူးပြီးတော့ तू ပြောတယ်သူ့ရဲ့လုံသမားတွေကိုပေါ့နော်သူ့ရဲ့လုံသမားတွေကိုစေခိုင်းခဲ့တယ်ပေါ့နော်သူ့ရဲ့လုံသမားတွေကိုလက်နက်ပြပြီးစေခိုင်းခဲ့တယ်လို့ तू ဆွဆွဲပြောဆိုခဲ့တယ်နော်အဲ့ဒီဆောင်ရွက်ချက်ကလည်းကျမလုံးဝမရှိခဲ့ဘူးပထမတစ်ချိန်မှာတော့မြေနေရာစကားပြောတဲ့အချိန်မှာသူတို့ကဒီလက်နက်မြင်သွားပြီးတော့တစ်ဖက်ကအမီကိုအလျှော့ပေးပြီးတော့မှထွက်သွားတယ်လို့ပြောရရှင်အဲ့ဒီချိန်မှာတော့အဲ့ဒီလူရဲ့လှုပ်ဆောင်ချက်ကိုမတတတာနေပြီးပျော်လိုက်တာတော်လိုက်တာကိုကြီးကအရန်တော်တာပဲဆိုပြီးတော့မှချီမွန်ကန်းနေဖွင့်ခဲ့ပါတယ်ရှင်ဖွင့်ခဲ့ပါတယ်နောက်ပြီးတော့ကြတော့နောက်ရက်ကြတော့ဒီရွှေတွင်းအောင်တဲ့ချိန်ကြတော့အဲဒီပေါ်တော့နောက်ထပ်ပြဿနာလေးတစ်ခုထက်တက်တယ်ရှင်တို့အဲ့ဒါလည်းအဲ့ခုနကတော့ဖြစ်စင်နော်ခုနကတော့ဖြစ်စင်မှလည်းကျမမပါအောင်အဲ့ဒီဖြစ်စင်အဲ့ချင်းဖြစ်တဲ့နေရာမှလည်းကျမမရှိဘူးသူတို့မတတသားနဲ့ခုနလက်နက်ကင်ပါလေဆိုတော့နှစ်ယောက်ပဲပေါ့နော်သူတို့နှစ်ယောက်ပဲအဲ့ဒီနေရာမှာရှိပါတယ်ကျမအဲ့ဒီဖြစ်စဉ်ကိုကျမမျက်လုံးနဲ့လည်းမမြင်ဘူးကျမနားနဲ့လည်းမကြားဘူးအဲ့ဒီနေရာမှာပေါ့နော်ကျမနားနဲ့လည်းမကြားဘူးဒါပေမဲ့သူတို့ရဲ့ပြန်ပြောချချက်အရာကျမမန်လေးမှာရောက်နေတာမလို့သူတို့ရဲ့ပြန်ပြောပြချက်အရာတော့ကျမကြားရတယ်ရှင်ကျမကြားရတယ်အဲဒုတိယဖြစ်စဉ်ပေါ့နောက်ထပ်ဒုတိယဖြစ်စဉ်မှာကြတော့သူပြောနေတယ်သူဆွဆွဲနေတယ်ပေါ့နော်အလုတ်သမားကိုတနက်ပြတယ်တအော်အာရမတို့ဘောနော်ခိုင်းစီတယ်လို့သူပြောတယ်ရှင်အဲ့ဒီဟာပြောတဲ့အချိန်မှာကျရွှေတွင်းကအောင်သွားပြီရှင်ရွှေတွင်းကအောင်သွားတဲ့အချိန်ကျတော့ဟိုဒါကကျမလည်းမမြင်ဘူးလीနော်သူတို့ဘလို့ပြဿနာဖြစ်လဲဆိုတာကျမလည်းမရှိဘူးသူတို့ပြဿနာဖြစ်ပြီးပြန်လာတယ်ပြန်လာတော့ तू ကအဲ့ဒီကိစ္စကိုရမဲရှာပြီးတော့ဒီတွင်းကိုကျမတို့ကိုဖယ်သွားခိုင်းချင်တာ ਨੇ ဒီရဲ့ information ကိုအဲ့ဒီရဲ့ပေါ်တော့အဲ့ဒီနေမည်ဒေတာဆိုတာလည်းသိမှာပါနော်အဲ့ဒီရဲ့ information အကုန်လုံးရဲ့ပါဇက်အခုတတိုင်းမိလုံးကိုထည့်တယ်လို့ပေါ့နော်ထည့်တာပေါ့နော်လူတွေအကုန်လုံးကိုစုထည့်လိုက်ပြီးတော့မှဟာဒီလိုကြီးခိုင်းတာဒီလိုအာနာရှင်ဆန္ဒဆိုကျမကသူတို့နှစ်ယောက်ကြားတယ်ဖြန့်ဖြေးပေးခဲ့တာမတတတာနဲ့အခုဟိုပေါ့နော်မတတတာနဲ့အတူလုပ်ငန်းတွဲလုပ်တဲ့တယောက်ကိုကျမဖြန့်ပြေးပေးခဲ့တာဖြန့်ပြေးပေးခဲ့တဲ့အချိန်မှာအဲအတန်ဖိုင်လေးတောင်လိုင်းပေါ်မှာလွင့်လာတော့ဒီပထမတစ်ချိန်တော့ကအမတို့ဒီလိုလှုပ်တော့တာမှအမတို့ကကြေနက်နေသေးတာပဲအမအခုဟာကျမဘာဖြစ်လို့အမကဒါကိုဟိုပေါ့နော်ဒါကိုဘာဖြစ်လို့အမဒီကိစ္စကိုကျမအမပုံကြီးတွေတအားကြီးချဲ့ပြီးတော့အမပြဿနာတွေဖြစ်နေတာတော့ရမယ်ရှားနေရတော့လို့ကျမအတူပြောတာပေါ့နော်အဲ့ဒီမှာကျမနဲ့သူနဲ့စကားတွေများကြတယ်ရှင်အကြီးကျယ်များတာရှင်အကြီးကျယ်များတော့ကျမကသူညစ်နေပြီဆိုတာသိတော့ကျမမင်းရဲ့လုပ်ငန်းတွေထဲမှာမင်းရဲ့လုပ်ငန်းတွေမှာငါဘာမှငါဆက်မလုပ်နိုင်တော့ဘူးငါ့ကိုမင်းတမရှိတဲ့ပတ်စံပြန်ပေးဆိုတော့မပေးနိုင်ဘူးတဲ့ကြိုက်တာလုပ်လို့ပြောတယ်အဲ့မှနဲ့သူနဲ့ကျမနဲ့ထပြီးရန်ဖြစ်တယ်ရှင်ရှိတယ်ရှင်ကျမတို့သက်ဆိုင်ရာလူကြီးတွေကိုဒီမှာဒီစာချုပ်ကလေးကိုနဲ့ပြပြီးတော့ဗောနော်အဲ့မှာသူ့ကိုဘလို့အေးအေးယူလို့ရမလဲကျမတို့ဆရာရှင်တော့လောက်လူအများကြီးရှိနေပါလေပေါ့
ကျမတို့ဒီဆရာရှင်လူ160ရွှေရှိပါတယ်ဆိုတော့ကျမရဲ့တဆရာတစုပဲရှိသေးတယ်နော်ရှင်ဆရာတစုပဲတဲ့ဆရာရှင်35 group ပဲရှိသေးတယ်ဒီလိုမျိုးရှိတော့ तू ကလူပေါင်းများစွာအများကြီးကိုလိန်ထားပါလေ35မှာလူအရာ160ကျော်ဒီလိုမျိုးစာကြိုးချုပ်ပြီးတော့ပြင်ထားအဆုရှယ်ယာဘောင်ကဘယ်လောက်ရှိလဲအဆုရှယ်ယာဘောင်က250ကျော်ရှိပါလိမ့်ရှင်ဒီ35 group မှာထုတ်တဲ့အခါမှာကျတော့ဒီ350 group ဖြစ်တယ်ဒါလည်းရတယ်ရတယ်350 group မှာပါတယ်ထုတ်တဲ့အခါမှာ तू ကဒီစာကြိုးတွေချုပ်ပြီးသားရှင်အကုန်လုံး तू ကလည်းလက်မှတ်ထိုးပြီးသားတွေအစင်းစင်းရှင်ဒီဟာတွေ तू ကဒီလိုမျိုးဒီလိုမျိုးပေးရချင်းပတ်ဆိုင်ရာဆိုတော့ဒီဟာဆက်ကူကချုပ်ထားတဲ့စာကြိုးကတော့ဒါစာရွက်တက်တက်ပဲတဲ့ဟိုပေါ့နော်စာရွက်တက်တက်ပဲတဲ့ဒီဥစ္စာကတဲ့အကျုံးမဝင်ဘူးတဲ့တရားစွဲလို့လည်းမရဘူးတဲ့အဲ့လိုမျိုးပြောတယ်ရှင်ဟဲ့ဟဲ့လို့ဟဲ့လို့ဖြစ်နေတာလားလို့ပြောတော့ဒါပေမဲ့လို့တဲ့အမတို့လူပေါင်းအများကြီးကိုလိန်ထားတာဆိုရင်တော့တဲ့အမတို့လိန်ထားတဲ့လူတွေကိုစုလိုက်ပါတဲ့အယောက်20-30လောက်ရအောင်တော့စုလိုက်ပါတဲ့စုလိုက်လို့ရှိရင်တဲ့သူကလူပေါင်းများစွာကိုလိန်ထားတဲ့အတွက်ကြောင့်လိန်လည်းမူလည်းမြတ်သွားတဲ့အတွက်ကြောင့်ဒီထက်ဆားတွေအကုန်လုံးအကျုံးဝင်သွားလိမ့်မယ်လို့ပြောတယ်ရှင်ဟုတ်လားဒါကြောင့်မို့ကျမတို့အဲ့ဒါကို group ထဲမှာလည်းပေါ့နော်အဲ့လိုပေါ့တယောက်နဲ့တယောက်လူတိုင်းမလားဘသူတာမလားတချို့ကလည်းသူတော်တော်ကြောက်ကြတယ်ရှင်သူ့ပစ္စုပ်ကိုတော်တော်ကြောက်တာအရန်ရိုင်းဆိုင်လုံးဝကြည့်လို့ဆဲဆူလုံးဝကြည့်လို့လူတော်တော်များများကိုသူ့ဘသူမှကိုမဆက်ဆံနိုင်ဘူးကျမတို့မှာငွေကြေးဆုံးရှုံးနေရှင်ဒါပေမဲ့သူ့အတန်ကိုလည်းမကြားနိုင်ဘူးသူ့တော့မျက်နှာကိုကျမတို့မကြည့်နိုင်ဘူးဆိုတော့အချင်းကြီးကိုရောက်ပြီလားကျမတို့ကသူ့ကိုပါခဲ့စဉ်အခါတုန်းက तू က तू ကဒီလုပ်ငန်းဟာအဲပေါ့နော်လက်ရှိလုပ်နေတဲ့လုပ်ငန်းမှာအောင်မြင်ပြီးသားပါဆိုပြီးကျမတို့ share ခေါ်တာပါရှင်သူ့မှာငွေကြေးပေါ်တက်ဆက်ပြီးတော့လုပ်ကြိုက်ဖို့အတွက်ငွေကြေးလိုနေလို့လူအယောက်20ပဲပါလို့ခေါ်ခဲ့ပေးမယ်လို့သူကတစ်ချိန်လုံးကလည်းပဲသူ့မှာဒုက္ခရောက်လာခဲ့တယ်လေသူကသူမတရားသူကမတရားလုပ်ခံလို့သူများကတရားလုပ်ခံလို့ဒီတစ်ချိန်လုံးကဒုက္ခရောက်လာခဲ့ရတယ်သူကနိုင်ငံတော်အစိုးရအဲ့တော့သူဟာကျမတို့အပေါ်မှာဒီလိုမလုပ်လိုက်ပါဘူးလို့ကျမတစ်ဖြစ်ချယုံကြည်ရကျမတို့အော်သူကသူ့ကိုအားပေးလာခဲ့တာလေတစ်ချိန်လုံးသူ့ကိုချစ်ပြီးတော့အားပေးလာခဲ့တာတစ်ချိန်လုံးကအရင်ချစ်ခဲ့တာအရင်ကချစ်ပြီးတော့အားပေးခဲ့တာအဲ့တော့တစ်ချိန်လုံးချစ်ပြီးအားပေးခဲ့လို့သူ့အပေါ်ကိုသူ့တကယ်လို့သူများလုပ်ကြံတာကိုခံထားရတော့ကိုအပေါ်ကိုရအပေါ်မှာဒီလိုမလုပ်လိုက်ပါဘူးဆိုတဲ့စိတ်တစ်ခုတည်းနဲ့ယုံကြည်မှုတစ်ခုတည်းနဲ့ကျမတို့ကသူ့ကိုဝင်ခဲ့တာသူကျမတို့ဒီစာရွက်ချုပ်ပေးတော့လည်းပဲကျမတို့အော်သူနဲ့ကိုနဲ့တင်ရောက်ချုပ်ထားတဲ့စာချုပ်ကျမတို့စာချုပ်မှာဒီလိုဒီလိုတက်တည်အပါဆိုတာလူတိုင်းအကုန်သိကြတာပဲလေဒါပေမဲ့လို့သူနဲ့ကိုနဲ့ကလည်းယုံကြည်မှုတစ်ခုတည်းနဲ့ပဲသူပေးတဲ့ဒီစာရွက်ချုပ်တစ်ခုပဲကျမတို့ယူပြီးပြန်လာတာအော်သူ့လက်မှတ်ပါရင်ပြီးရောကျမတို့လက်မှတ်ပါကျမလက်မှတ်ပါရင်ပြီးရောဆိုတဲ့ကျမတို့နှစ်ယောက်ထဲပဲချုပ်ပြီးသူရေးပြီးတယ်ယူလာခဲ့တာရှင်ရခင်ကလက်ပံလာမှလုပ်ဖို့ပါပါဒီကိစ္စအောင်ပေါ့နော်ဒီပွဲကိုလက်ပံလာမှာလုပ်ကိုအပွဲတစ်ခုလုပ်တယ်ဆိုဒီမှာအကူလိုတဲ့ရောက်နေတာပဲအင်အားအနေထားတွေ့မှာပါနော်ဒီ share ရှင်တွေရဲ့အင်အားအနေထားတွေ့မှာအဲ့တော့ဒီအယောက်၄50နဲ့သွားမယ်ဆိုကျမကလူဟာပေါ့နော်ဘယ်လိုခေါ်မလဲလူစုလူဝေးလုပ်တယ်ဆိုတဲ့ဟာကကျမကဥပဒေနဲ့မမီဖြစ်အောင်မယ်ဆိုတော့ကျမကခွင့်ပြုမိတ်နဲ့အညီလုပ်ပါတယ်အဲ့တော့ကျမပွဲလုပ်မယ်ပွဲတစ်ခုလုပ်မှာဖြစ်တဲ့အတွက်ကျမခွင့်ပြုမိတ်တင်ပါတယ်ရှင်စကမ်းကိုကျမအရင်ကြောင်းကြပါတယ်ပြီးကြလို့ရှင်ကျမထွေအုပ်ကိုခွင့်ပြုမိတ်တင်ပါတယ်မရခဲ့ဘူးရှင်ခွင့်ပြုမိတ်မပေးဘူးရှင့်မပေးတော့ကြတော့ကျမဒီအတူအင်အားကြီးကိုခေါ်သွားပြီးတော့သူ့စီသွားပြီးတော့မှအဲဒီပွဲကြီးလုပ်ဖို့ဆိုတော့ဘယ်လို့မှအဆင်မပြေဘူးလေနော်မပြေတော့ကျမကဒီမန္တလေးမြို့မှာပဲစီစဉ်လိုက်ရပါတယ်စီစဉ်လိုက်ရတော့ကျမတို့ဖိတ်စာကလည်းမင်းညာက၄နိုင်ထိုးမှရပါတယ်ရှင့်၄နိုင်ထိုးမှရတော့ကျမရဲ့တပည့်လေးတယောက်တည်းကိုပဲကာတစည်းလေးနဲ့ပဲလွှတ်လိုက်တာပါရှင့်တပည့်လေးမှကြောက်ကြောက်လန့်လန့်နဲ့အဲ့ဒီသူ29ချန်တီသွားပြီးတော့မှကျမတို့ဖိတ်စာပေးခဲ့တာပါရှင့်ကျမကိုယ်တိုင်လည်းမသွားတလို့ကျမရဲ့တပည့်နောက်မှာလူတဦးတစုံတယောက်တောင်မပါသွားပါဘူးရှင်ကျမတပည့်တောင်မှာအခုမင်းညကလက်ပံလာမှာအိတ်တာပါသူလက်ပံလာမှာအိတ်ပြီးတော့မှသူဒီနေ့မနေ့မှပြန်ဆက်ထားတာခုနနိုင်ဝဲလောက်နေရာမှာရောက်တာပါရှင်ဟုတ်ကဲ့ရှင်အားဒါတွေအကုန်လုံးကလှုပ်ကြံဖန်တီးပြီးတော့မတတတရဲ့လောဘကြီးမှုကြောင့်မလို့ဒီလိုပြဿနာတွေဖြစ်နေရတာပါရှင်